ဒီနေ့ကျွန်တော်တို့အချုပ်ပိုင်းဥပိုင်းဆရာကတာဝန်ရှိသူများပါရောက်ရှိနေအချုပ်ဥပိုင်းဆရာတာဝန်ရှိသူများမိညာရေးကိုပေါ်ဆောင်မဲ့ပုဂ္ဂိုလ်များကိုဂုံဖြူတဲ့အနေနဲ့ကျွန်တော်ကိုဥက္ကဥတာနဲ့တချင်းတချမ်းလို့ဆိုပြတယ်ပါလို့ ဒုအသက်တွေရှယ်တန်နေတယ်အနိုင်နဲ့ရှုံးထွက်တဲ့ဖက်ဖက်အငင်းပွားကြရင်ဘယ်ချိန်ငြိမ်းချမ်းခြင်းရဲ့အသီးပွင့်တွေကဝေစာလာမလဲတကူခရင်းများွယ်စင်စားရမယ်အာချီတို့တယောက်ကလည်းနိုင်ကျူတယ်ရင်ဆိုင်အားနဲ့တယောက်ကငြင်းရှင်ဝဲ မခန့်ချင်စေရဲ့မိစားကကိုကဘာပေါ်မှာတောင်းတယ်ဘာကိုခရီးများအတွက်ပြင်လိုက်ရမယ်စာနာစိတ်နဲ့အလုံးလက်တွဲအပြောင်းအလဲရတော့လောကပေါ်ဆုံးမို့တနည်းအားတောင်းကဆောင်းလာဆူစီပြီ ကဘာကိုအတက်ပြင်းမဲအိမ်မဲစေပါပဲကျိုးစုံပါကဘာမြေကြီးရာသွေးမှာတစ်ချင်းပြည့်ဖြဲရဲ့အလုံးကဘာမှာနေကြရဲ့ရှိဖို့ဆိုပါဘမမနေကြရဲ့ရှိဖို့ဆိုပါမြမပြင်း အချီလိုတယောက်ကနေနိုင်ယူတယ်ရင်ဆိုင်အားနဲ့တယောက်ကမြေရှိမဲမခန့်ချင်စေရဲ့မိစားကဒုက္ခဘာပေါ်မှာလန်ခဲတာကိုခရင်းများတွေ့ပြလိုက်ကြမယ်စာနာစိတ်နဲ့အလုံးလက်တွဲအပြောင်းအလဲရတော့ တနည်းအားဖြင့်နာဆွမ်းလောက်စူးစီးပြီကဘာကိုအတက်ပြင်းမဲအိမ်မဲဆဲပါပဲကျိုးစုံပါကဘာမြေကြီးရှာသွေးမှာတစ်ချင်းသင်ပြည့်ရဲ့ဆိုပါမြမပြင်းနေကြရဲ့ရှိဖို့ဆိုပါ ကျေးဇူးများကြပါတယ်ဘုသူတ္တအနေနဲ့ပြောခဲ့ပြစေဒီတစ်ချင်းလေးကတစ်ချင်းတော့ကသက်ဆိုင်ရာကခုနှစ်နှစ်လောက်ပိတ်ထားခံရပြီးပါတယ်